အားလုံးပဲမင်္ဂလာပါလူတို့ရှင် Photoshop အနေပြီးတော့ကြိုဆိုပါရစေကျွန်တော်နာမည်မင်းခန့်ပါကျွန်တော်ဒီနေ့ပြောပြပေးသွားမှာလေးက font နဲ့ပတ်သက်ပြီးတော့ပြောပြပေးသွားမယ်ပေါ့နော် Okay font နဲ့ပတ်သက်ပြီးတော့ကျွန်တော်အမြင်မတူအောင်လို့ကျွန်တော်က font preview site လေးနဲ့ပတ်သက်ပြီးတော့ပြောပြပေးသွားမယ် Okay ဘာကြောင့်လို့ဒီ font preview site လေးကိုကျွန်တော်တို့ကတိထားတင်တယ်လဲဆိုတော့ကျွန်တော်တို့ဒီ Photoshop မှာ design တွေဆွဲရတယ်ပေါ့နော် Okay design တွေဆွဲတဲ့အချိန်မှာကိုကဟို English သုံးတာပဲဖြစ်ဖြစ်မြန်မာသုံးတာပဲဖြစ်ဖြစ်တခြား language တစ်ခုသုံးတာပဲဖြစ်သုံးနေဆိုရင်ကျွန်တော်တို့ဒီ font လေးကိုလိုချင်တဲ့ font ပုံစံလေးတွေ change ရတယ်ပေါ့နော်ဘယ်ဟာလေးနဲ့ line မလဲဘယ်လိုမျိုးလေးဆိုရင်ဒီနားမှာတင်တော်မလဲပေါ့အဲ့လိုမျိုး change တဲ့အချိန်မှာကျွန်တော်တို့က font လေးတွေရွေးတယ်ဆိုရင်ဟိုပုံမှန် default site လေးဆိုတော့တေးသလိုခံစားရတယ်အဲ့တော့ကျွန်တော်တို့ကအဲ့ဒီ site လေးကိုကြည့်ထားလို့ရတယ်ဆိုရင်အများကြီးပို့ပြီးအဆင်ပြေတယ်ပေါ့ Okay အဲ့တော့တစ်ချက်လောက်ကြည့်လိုက်အောင်ကျွန်တော်တို့ Photoshop ထဲမှာကျွန်တော်တို့ဒီစာတွေရိုက်ချင်တယ်ဆိုရင် type 2လေးကိုယူပေးရတယ် Okay သူ့ရဲ့ shortcut key လေးတော့ T ပေါ့နော်အဲ့ဒါလေးကိုတစ်ချက်နှိပ်လိုက်တယ်ဆိုရင်ဒီမှာ action ဝင်သွားလိမ့်မယ်နော် Okay အဲ့တော့ဒီလိုမျိုးပုံစံလေးပေါ်လာပြီနော်အဲ့တော့ကျွန်တော်ဒီမှာ cursor လေးချလိုက်မယ်နော် Okay cursor ချသည်ဖြစ်တယ်မချသည်ဖြစ်တယ်အဲ့ဒါတော့မရှိဘူးဒါကျွန်တော်အခုလောလောဆယ်စာရိုက်ဖို့မှာအဓိကကြာမနေတာနော်အဲ့တော့ type 2လို့ယူလိုက်ပြီဆိုတော့အပေါ်မှာကျွန်တော်တို့ option လေးတစ်ခုပေါ်လာပြီဒီ type နဲ့ပတ်သက်ပြီးစာရိုက်တဲ့နဲ့ပတ်သက်တဲ့ option လေးအဲ့တော့ဒီမှာလာပြီးတော့မှကြည့်ကြည့်အောင်ဟုတ်ပြီနော်ဒါလာတော့ font လေး Okay ဒါလေးကို click တစ်ချက်နှိပ်လိုက်တယ်ဆိုရင်အခုဒီအောက်ထဲမှာမြင်ရတဲ့ပုံစံလေးဒါသူ့ရဲ့ပုံစံလေးပေါ့နော် Okay အဲ့တော့ဒါလေးတွေကတကယ်တမ်းကျရင်ဟိုကျွန်တော်တို့ graphic site ထားလို့ပဲဖြစ်ဖြစ်ဒါမှမဟုတ် screen ကြည့်လို့အကြောင်းတစ်ခုအကြောင်းသူကမြင်ရတဲ့မြင်ကွင်းကသေးနေခဲ့မယ်ဆိုရင်ဒါလေးတွေက font ရွေးတဲ့အချိန်မှာအရန်အားစိုက်ရတယ်ပေါ့အဲ့တော့အားမစိုက်ဖဲနဲ့ကျွန်တော်တို့ကတက်တောင့်တက်တာကြည့်ဖို့အတွက်ကိုသွားပြီးတော့မှပြင်ပေးလို့ရတယ်အဲ့ဒါဘယ်မှာပြင်မှာလဲဆိုတော့ကျွန်တော်တို့က type ထဲမှာဟုတ်ပြီနော် type ထဲကိုသွားလိုက်တယ်ဆိုရင်ဒီမှာ font preview size ဆိုတာရှိတယ်နော်အဲ့ထဲကိုသွားလိုက်တယ်ဆိုရင်ကျွန်တော်တို့ကဒီမှာ none ရှိတယ် small ရှိတယ် medium ရှိတယ် large ရှိတယ် extra large ရှိတယ်ပြီးတော့ huge ရှိတယ်အဲ့တော့ none ကကြတော့ကျွန်တော်တို့ကဒီ none ကိုရွေးထားတယ်ဆိုရင်ဒီထဲဝင်ကြည့်လိုက်သူ့ရဲ့ font name လေးတွေပဲပေါ်လိုက်မယ်သူ့ရဲ့ preview ပုံစံလေးပေါ်မှာမဟုတ်ဘူးဟုတ်ပြီနော်ဘာကြောင့်မလို့လဲဆိုတော့ကျွန်တော်တို့က type ထဲမှာ font preview site ထဲမှာ none ပေးထားလို့တကယ်လို့ကျွန်တော်တို့က small ပေးထားမယ်ဆိုရင်ဒီလာတော့ font လေးတော့သွားကြည့်မယ်ဆိုရင်ကျွန်တော်တို့ preview မှာဒါက small ပေးတာဖြစ်တယ်သူ့ရဲ့နမူနာပြပေးနေတဲ့ပုံစံလေးတွေပေါ်လာမယ်ဒါပေမဲ့သူကတေးသေးလေးတွေပဲဖြစ်နေလိမ့်မယ်တကယ်လို့ကျွန်တော်တို့က type ထဲကိုသွားမယ်သွားပြီးသွားရင် font preview site ထဲမှာဒီမှာနော် huge ဒီရေးလိုက်တော့မယ်နော်ကျန်တာကုန်ကြော်လိုက်တော့မယ်ပေးလိုက်တယ်ဆိုရင်ဒီ font လေးကိုကျွန်တော်တို့ဖွင့်လိုက်တာ ਨੇ သူ့ရဲ့ font စလုံး site တွေဒီနော်တခါတည်းအကြီးဖြစ်သွားမယ်တက်တောင့်တက်တာတခါတည်းကြည့်လို့ရမယ်ဒါဆိုရင်အများကြီးပို့ပြီးအဆင်ပြေတာပေါ့နော် Okay အဲ့တော့ကိုသုံးမဲ့နေရာကွဲနေတယ်ဆိုရင်တော့ကျွန်တော်တို့ဒီမယ်နော်ဒီ space bar လေးကင်ပြီးတော့ရွှေ့ပေးလိုက်လို့ရတယ်ပြီးတော့ကျွန်တော်တို့ font ကိုကြိုက်တဲ့ font လေးနဲ့ရွေးပေးလို့ရတယ်ပေါ့နော် Okay ဒီပုံကိုရွှေ့လို့မရအောင်ဆိုရင်နောက်ဗီဒီယိုထဲမှာကျွန်တော်ရှင်းပြပေးအောင်မယ်ဘာမှမခက်ဘူးဟုတ်ပြီနော် Okay အဲ့တော့ဒါဆိုရင်ကျွန်တော်တို့ဒါလေးကအခုပြောပြခဲ့တာလေးက font preview လေးနဲ့ပတ်သက်ပြီးတော့ဒီနေ့ပြောပြခဲ့ပေးတာအဲ့တော့တစ်ခါကျတော့ရှိတယ်ကျွန်တော်တို့ကဒီကိုရိုင်းမဲ့စာသားမှာ text ချထားတယ်ပေါ့နော်ချထားပြီးသွားတဲ့အချိန်မှာသူက type ထဲကိုဝင်ပြီးသွားတဲ့အချိန်မှာ font preview site ကိုပြင်ဖို့သွားကြည့်ရင်သူက link မနေဘူးပြင်လို့မရအောင်ဆိုတော့ကဘာကြောင့်မလို့လဲဆိုတော့ကျွန်တော်တို့ဒီမှာ cursor ကြာနေလို့ Okay ဒုတိယအန္တလေးဟုတ်ပြီနော် number keyboard မှာရှိနေဒုတိယအန္တလေးကိုခောက်လိုက်တယ်ဆိုရင်ကျွန်တော်တို့ကဒီ text ထဲမှာရှိနေတဲ့ cursor ကပျောက်သွားလိမ့်မယ်ဒါဆိုရင်ကျွန်တော်တို့ type ထဲကိုဝင်ပြီးသွားရင် font preview site မှာကိုလိုချင်တဲ့ပုံစံမျိုးနဲ့သုံးပေးလို့ရတယ်အဲ့တော့အသက်ကြကဘာရှိမလဲဆိုတော့ဒီလိုမျိုးသုံးပေးတယ်ဆိုရင်မျက်စိအားဆိုင်ရအရင်သက်တာတယ်ပေါ့နော်ကွန်ပျူတာနဲ့အလုပ်လုပ်နေသူတိုင်းကသူကအနည်းဆုံးအားဆိုင်မှုသက်တာအောင်လို့ဘာပဲနေအကြီးချဲ့လောက်တာကအများကြီးအဆင်ပြေတယ် Okay ဒီနေ့ပြောပြခဲ့တာလေးကအကျိုးရှိမယ်လို့မျှော်လင့်ပါတယ်အဲ့တော့နားထောင်ရတဲ့ကြည့်ရတာအဆင်ပြေတဲ့အကျိုးရှိတယ်ဆိုရင်ကိုယ့်ရဲ့တငယ်ချင်းနဲ့ကိုယ့်ရဲ့ညီကိုမောင်နှမတွေသိရအောင်ကျွန်တော်အခုတင်ပေးထားတဲ့ဒီ Photoshop font preview site လေးနဲ့ပတ်သက်ပြီးတော့မှဗီဒီယိုလေးကို share ပေးပါအောင်လို့တောင်းဆိုပါတယ်အားလုံးပဲကျေးဇူးတင်ပါတယ်